ဆိုတော့ဆီယမ်အန်တီနာကိုထပ်ပြီးတော့လှည့်ပေးခြင်းပါလေဆီယမ်ရှင့်လက်ရှိမှာကျွန်တော်တို့ရဲ့တော်လှန်ရေးလူဦးတော်လှန်ရေးอ่ะဗောနော်ဆန္ဒရှင်ပြုတ်ကျရေးဖက်ဒရယ်ဒီမိုကရေစီတည်ဆောက်ရေးဆိုတော့လမ်းစဉ်ပေါ်မှာကျွန်တော်တို့ကတည်ထားတဲ့ခါကြတော့ဖက်ဒရယ်စနစ်တည်ဆောက်ဖို့အတွက်ဗောနော်လက်ရှိကလည်းလမ်းကြောင်းပေါ်ရောက်နေပြီလို့ဒါယူဆလို့ရတယ်ဗောလက်ရှိပြည်သူ့အုပ်ချုပ်ရေးကလည်းဖက်ဒရယ်စဉ်အုပ်ချုပ်မှုဆိုင်ရာနဲ့ပြောရမယ်ဆိုရင်အစိုးရအစဉ်စဉ်နေတဲ့ကဒါပြည်သူလူထုနဲ့နှီးဆက်ဆုံးဒေသန္တရအုပ်ချုပ်ရေးလို့ပြောလို့ရတယ်လို့ထင်တယ်ဆရာမရှင့်။ဆိုတော့လူထုတွေနဲ့နှီးဆက်မှုရှိတဲ့ပြည်သူအုပ်ချုပ်ရေးကိုကောင်းတဲ့ဖို့ဆောင်ရွက်နိုင်မှုကိုဘယ်လိုပုံစံနဲ့လုပ်ဆောင်မှုလိုအပ်မယ်လို့ဆရာမထင်တယ်ရှင့်။ဟုတ်ကဲ့အဲ့တော့ကျမတို့ကဖက်ဒရယ်စနစ်ကိုသွားကြမယ်ပြီးတော့ဒီအခင်းချင်းကိုဆက်ပြီးတော့တည်သွားပြီးတော့ကျမတို့ဖက်ဒရယ်မှာဘယ်လိုမျိုးစဉ်းစားကြမလဲဆိုတဲ့ဟာမှာဒီပြည်သူ့အုပ်ချုပ်ရေးဆိုင်ရာအခက်အခဲတွေနဲ့ပတ်သက်ပြီးတော့ဆိုရင်ကကျမမြင်တာကကြတော့နံပါတ်1ကကြတော့ကျမတို့ရဲ့မြန်မာနိုင်ငံရဲ့ရှိနေတဲ့အခင်းချင်းအနေထားရဲ့အချက်လက်တွေအကုန်လုံးကိုဒီမှာပါဝင်နေတဲ့ stakeholder အားလုံးပေါ့နော်အဲဒီနိုင်ငံရေးကိုဆွေးနွေးကြမယ်ဆုံးဖြတ်ကြမယ် stakeholder တွေကနေပြီးတော့ခက်ကျင်းစဉ်းစားဖို့အရေးကြီးတယ်ဟိုဘာကြောင့်လဲဆိုတော့မတူညီတဲ့အနေထားဟိုအခုဆိုရင်ဆွေးနွေးသွားတဲ့ဆရာတွေမှာဆိုရင်လည်း data alike ဟိုကျမတို့မတူညီတဲ့ဟာကိုတာဝန်ယူရတဲ့အစိုးရအရာမတူညီတဲ့အပိုင်းတွေကိုလည်းပဲကျမတို့ကမြင်ရတယ်အဲ့လိုပဲကျမတို့ဟိုတခြားသောဟို data အတီးတီးမှာလည်းပဲမတူညီတဲ့ပြည်သူအုပ်ချုပ်ရေးအမျိုးမျိုးရှိတယ်ပေါ့နော်ဒီနေရာမှာ federal စနစ်ကိုသွားရင်ကျမခုနကတုန်းကဟိုအောက်ခြေကနေကျမတို့သွားတင်တဲ့ bottom up approach federalism ကိုကျမတို့သွားဖို့အရေးကြီးတယ်ပေါ့နော်အဲ့တော့ bottom up approach လို့ပြောတဲ့အချိန်မှာသက်ဆိုင်ရာဒေတာတွေကနေရှိတဲ့တို့ရဲ့တင့်တုံးနေတဲ့စနစ်တွေရှိနေတဲ့အနေအထားတွေကိုကျမတို့ကထည့်သွင်းစဉ်းစားဖို့အရေးကြီးတယ်။ဒီနေရာမှာကျမဥပမာပေးရမယ်ဆိုရင်ပြည်သူ့အုပ်ချုပ်ရေးကိုဖက်ဒရယ်စနစ်ကိုသွားတဲ့အချိန်မှာအကုန်လုံးဒီတန့်ဟိုပါပေါ့နော်။အဲဒီရောက်ပွဲနဲ့သွားရမယ်။အာခုနကတော့လိုမျိုးဒီစနစ်ကြီးပေါ့နော်ရက်ွက်အစင်ခရိုင်အစင်ရဲ့ရန်တရားကြီးနဲ့အတူတူသွားရမယ်ဆိုတော့စဉ်းစားချက်တစ်ခုထဲမှာအကုန်လုံးကိုတပုံစံတည်းပုံစံသွားသွင်းလို့မရဘူးလို့မြင်တယ်ပေါ့နော်တချို့ဒေသတွေမှာဆိုရင်ကျမတို့ကဥမာနာဂဆိုရင်တို့ဒီလူမျိုးစုကိုအခြေပြုတဲ့တို့ရဲ့အုပ်ချုပ်ရေးစနစ်ရှိပြီးသားဖြစ်တယ်ပေါ့နော်အဲ့လိုမျိုးအုပ်ချုပ်ရေးစနစ်ကိုကျမတို့ကထည့်သွင်းစဉ်းစားတင်တယ်ဒီတက်မြို့ကြီးပြကြီးတွေ urban area တွေမှာဆိုခုနကတည်းကကျမတို့ကဒီစီပင်အုပ်ချုပ်ရေးလိုမျိုးကိုကျမတို့ဟိုပြည်သူအုပ်ချုပ်ရေးပုံစံမျိုးစဉ်းစားတဲ့ဟာမျိုးတွေလူမျိုးစုဒေသတွေမှာဆိုတို့ရဲ့လူမျိုးစုဟိုဒီကောင်စီတွေအုပ်ချုပ်ရေးစနစ်တွေကနေတွားနေတဲ့ဟာမျိုးတွေမတူညီတဲ့ပုံစံအမျိုးမျိုးကိုထည့်သွင်းစဉ်းစားထားတဲ့ရောနှောစဉ်းစားထားတဲ့အုပ်ချုပ်ရေးစနစ်ပုံစံကိုကျမတို့ကသွားတင်တယ်လို့မြင်တယ်ပေါ့နော်ဒီစနစ်ကိုငါတို့ဒီမူဝါဒအရစဉ်းစားတဲ့အချိန်မှာလည်းပဲဒီလိုမျိုးဟိုရောနှောစဉ်းစားတဲ့မူဝါဒမျိုးဖြစ်အောင်ကိုထည့်သွင်းစဉ်းစားဖို့အရေးကြီးတယ်ဆိုတော့အကြောင်းကိုပထမတစ်ချက်အနေနဲ့ဆွေးနွေးကြပါတယ်နောက်တစ်ခုကကြတော့ကျမတို့ကဒီခုနကတော့ဆွေးနွေးသွားတဲ့အချက်တွေကအခုကျမတို့ဂျာကာလာမှာအလုပ်လုပ်နေကြရတဲ့အချက်တွေဖြစ်တယ်ပေါ့နော်အဲ့တော့ဂျာကာလာမှာအလုပ်လုပ်နေရတဲ့အချိန်မှာကျမတို့အရေးကြီးတဲ့အချက်တွေဆိုရင်ကျမတို့ဒီမှာလုပ်ခဲ့တဲ့ကိစ္စရပ်တွေစိန်ခေါ်ချက်တွေကိုကျမတို့ကအရှိကာလာမှာတာဝန်ခံမှုရှိဖို့အရေးကြီးတယ်ပေါ့နော်တာဝန်ခံမှုရှိပြီးတော့ကျမတို့ရဲ့အုပ်ချုပ်ရေးရန်တရားရဲ့လှုပ်ဆောင်ခဲ့မှုတွေနဲ့ပတ်သက်ပြီးတော့အရှိဆက်ပြီးတော့တည်သွားမဲ့လူတွေကျမတို့ဒီလူတွေပဲဖြစ်မယ်လို့ကျမတို့မသိနိုင်ဘူးပေါ့နော်အခုအုပ်ချုပ်ရေးရန်တရားမှာပါဝင်နေတဲ့လူတွေကတကယ်ဖက်ဒရယ်အခင်းအကျင်းကိုပြောင်းတဲ့အချိန်မှာဒီလူတွေပဲဖြစ်မှာလားမဖြစ်မှာလားဆိုတာမသိနိုင်တဲ့အချိန်မှာအခုကတည်းကကျမတို့လှုပ်ဆောင်နေကိစ္စရပ်တွေနဲ့ပတ်သက်ပြီးတော့ပွင့်လင်းမြင်သာမှုရှိပြီးတော့တာဝန်ခံမှုရှိရှိသွားပြီးတော့အရှိကာလအခုအပြောင်းမှာဆိုရင်လည်းပဲဒီဂျာကာလအခုအပြောင်းအတွက်ကျမတို့တရားမျှတမှုအတွက်ကိုလည်းဒီအုပ်ချုပ်ရေးရန်တရားတွေကဆက်သေးသွားတင်တယ်လို့မြင်နေပေါ့နော်အဲ့ဒါကနံပါတ်1နံပါတ်3အနေနဲ့ကကြတော့ကျမတို့မှာမတူ क्वे ပြတဲ့လူအုပ်စုတွေအများကြီးရှိတယ်လူအုပ်စုတွေပြီးတော့ဟိုလူမျိုးစုအရာကြီးလိုက်ရင်ကျမတို့ကကချင်ကရားပြည်နယ်ချင်းဆိုတဲ့ရှစ်အုပ်စုကိုပဲမြင်တဲ့ဟာတွေပေါ့နော်အဲ့လိုအပြင်လူနည်းစုတွေကလူနည်းစုဆိုတဲ့အဲအခြေစားတွေလည်းရှိတယ်ပေါ့နော်ဒါဆိုရင်အဲ့လိုမျိုးဖက်ဒရယ်အခင်းကျင်းကိုသွားတဲ့အုပ်ချုပ်ရေးဆိုင်ရာတွေမှာအားလုံးပါဝင်ရေးကိုစဉ်းစားတဲ့အချိန်မှာဒီလူနည်းစုထဲမှာရှိတဲ့လူနည်းစုတွေရဲ့အရေးပေါ့နော်ပြီးတော့အမြဲတမ်းကျွန်တော်ကဘယ်တော့မှပါဝင်ခွင့်မရတဲ့နိုင်ငံရေးအုပ်ချုပ်ရေးကဏ္ဍတွေမှာပါဝင်ခွင့်မရတဲ့လူအုပ်စုတွေရဲ့အခွင့်အရေးတွေကိုလည်းထက်တွင်စဉ်းစားပြီးတော့မှကျွန်တော်ကထက်ကျင်းစဉ်းစားဖို့သူတို့ပါဝင်ခွင့်ရဖို့နဲ့သူတို့ရဲ့အခွင့်အရေးတွေကိုကာကွယ်ဖို့ဆိုတဲ့ဟာကိုလည်းအခြေအနာကအခင်းကျင်းမှာထက်သွင်းစဉ်းစားတင်ပါတယ်။နောက်ဆုံး
တစ်ချက်အနေနဲ့ကတော့ကျမတို့ဒီပြန်ပြီးတော့အရှိကနံပါတ်1ပြောသွားတဲ့ဟိုပါပေါ့နော် bottom up approach ပေါ့နော်ကျမတို့ကိုယ်ပိုင်ဆုံးဖြတ်ပိုင်ခွင့်ကိုယ်ပိုင်အုပ်ချုပ်ပိုင်ခွင့်ပေါ်မှာ self determination အပေါ်မှာမူတည်ထားတဲ့ bottom up approach အုပ်ချုပ်ရေးကိုအခြေနာတဲ့အခင်းချင်းမှာသွားတင်ပါတယ်ဆိုတဲ့ဟာကိုဆွေးနွေးချင်ပါတယ်ရှင်ဟုတ်ကဲ့ပါဆရာမဆွေးနွေးသွားရင5ချက်ပေါ့နော်ကျွန်တော်တို့က federalism ကိုကျွန်တော်တို့က federalism ကိုတိဆောက်သွားတဲ့အချိန်မှာကျွန်တော်တို့က bottom up approach ကိုသုံးဖို့လိုတယ်ဆိုတော့စဉ်းစားသွားတယ်နောက်ပြီးတော့ကျွန်တော်တို့ကသမယိုးကျတွေ့နေတဲ့ရွေးကောက်ပွဲတဆင့်မဲ့ပေးတဲ့ legitimacy အထက်ကိုကျွန်တော်တို့ကဒီ data အသီးသီးမှာရှိနေရိုးရာအလိုက်ပေါ့နော်ဒေသနာအလိုက်အုပ်ချုပ်နေတဲ့ပုံစံမျိုးစုံရှိတယ်အုပ်ချုပ်ရေးပုံစံမျိုးစုံကိုလည်းဒါအတိအမှတ်ပြုပေးဖို့လိုတယ်ဆိုတော့ဆရာမဆွေးနွေးသွားတယ်နောက်တစ်ခုကကြလည်းကျွန်တော်တို့ဒီရွေးကောက်ဒီပြည်သူလူထုရဲ့အုပ်ချုပ်ရေးနဲ့ပတ်သက်ပြီးတော့အများကြီးဒီကောင်းတယ်ဖော်တဲ့အချိန်မှာလည်းဒေသန္တရမှာ minority right ကိုလည်းအခြေခံပြီးတော့ကောင်းတယ်ဖော်ဖို့လိုတယ်ဆိုတော့ဆရာမဆွေးနွေးထားတယ်ပေါ့နော်ဆရာ slide တန်နီကိုလည်းထပ်ပြီးတော့ဒီမေးခွန်းပဲထပ်မေးချင်ပါတယ်ဆရာရှင့်လက်ရှိ federal စနစ်ကိုတည်ဆောက်ဖို့အတွက်ပေါ့နော်ဒီလက်ရှိမှာလည်းလမ်းကြောင်းပေါ်ရောက်နေပြီလို့ယူဆတယ်ဆရာမအိနာလည်းခဏပြီးတော့လမ်းကြောင်းပေါ်ရောက်နေပြီလို့ဒါဆွေးနွေးထားတာရှိတယ်ပေါ့နော်ဆိုတော့ဒီလက်ရှိပြည်သူ့အုပ်ချုပ်ရေးက federalism အုပ်ချုပ်ရေးဆိုင်ရာနဲ့စနစ်နဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုလို့ရှိရင်ဒါဒေသန္တရအစစ်အစစ်ပေါ့ခဏမျိုးကျွန်တော်တို့ကဒီပြည်ထောင်စုအစိုးရပြည်내အစိုးရဒေသနာအစိုးရဆိုတော့ပြည်내အစစ်အစစ်အစိုးရအစစ်အစစ်ထဲမှာပြည်သူတွေနဲ့အုပ်ချုပ်မှုအနီးစပ်ဆုံးလို့ပြောလို့ရတယ်ဒေသနာအုပ်ချုပ်ရေးလို့ပြောလို့ရတယ်ပေါ့နော်လူထုတွေနဲ့နီးစပ်တဲ့ပြည်သူအုပ်ချုပ်ရေးကိုအကောင့်ထည့်ဖော်ဖို့အတွက်ဆိုရင်ကျွန်တော်လက်ရှိမှာဆိုဘယ်လိုပုံစံနဲ့အကောင့်ထည့်ဖော်ဖို့လိုအပ်မယ်လို့ဆရာအနေနဲ့ယူဆပါတယ်ဆရာရှင့် Federalism လို့เนาะအခုကျွန်တော်တို့သွားနေတာကတနည်းပြောရင်လူထုနဲ့နှိစပ်ပြီးတော့ဒီဒေသကိုအခြေခံတဲ့အာပေါ့เนาะဒီအောက်ခြေကိုတကယ်အခြေခံတဲ့ဟာစနစ်ကိုကျွန်တော်တို့ဒီနှုတ်တော်လည်းနှစ်သုံးနှစ်တာကာလမှာကျွန်တော်တို့တော်တော်များအကောင့်ထင်ပေါ်လာနိုင်ခဲ့တယ်ပေါ့เนาะအခုကျွန်တော်တို့ဟိုကျွန်တော်ကတော့ချင်းပြင်းနဲ့အတန်းအတန်းနဲ့ပြောမယ်ကျွန်တော်တို့ချင်းပြင်းနေမှာကျွန်တော်တို့ဒီတန်ဒရာဒီဒီတန်ဒရာအစပြီးတော့အချွေရဲ့ဘက်ကဆက်ရှိဖွဲ့ဖွဲ့နှစ်ဆယ်လောက်ရှိတယ်ပေါ့เนาะအဲ့ဒီအချိန်မှာကျွန်တော်တို့ကအဲ့မှာကျွန်တော်တို့ဒီအဖွဲ့တန်းကလည်းတို့ရက်ရွာကတို့ကိုယ်စားလှယ်ရက်ရွာကကြိုက်တဲ့ဒီဒီမိုကရေစီနည်းလမ်းကျဆွာနဲ့တို့အမြဆန်တန်းနဲ့ရွေးချယ်ထားတယ်သူတို့ဆက်လာပြီးတော့ဒီအဲ့ဒီအားလုံးစုပေါင်းတဲ့ဟာကိုပြည်သူ့အချွေတခုဒီဒေသန္တရအချွေတခုဖြစ်လာတယ်ပေါ့နော်အဲ့ဒီအချိန်မှာကျွန်တော်တို့ကျွန်တော်တို့အားလုံးအဲ့ဒါကိုပြန်ခြုံပြီးတော့ပြန်ဖြစ်စီမှုဆိုတော့အခုကျွန်တော်တို့ချင်းလန်းကောင်စီတို့လို့ကျွန်တော်တို့စူးစမ်းနေတယ်ပေါ့နော်ချင်းပြည်အစိုးရပေါ့နော်ချင်းပြည်ချင်းလန်းဂါဗာမန့်တို့လို့အဲ့ဒါမှလည်းကျွန်တော်တို့ဒီဒေသန္တရအစိုးရဒီဒေသပြည်သူကရွေးချယ်ထားတဲ့ဒေသန္တရအစိုးရလည်းပါမယ်ဒီဖက်တိုတို့ပေါ့နော်ဒီအော်တိုနဲ့ရလာတဲ့ဒီအရင်က EO တွေရှိမယ်ပေါ့နော် CNF လိုမျိုးပေါ့ပြီးတော့ဒီကလွတ်တော်မှတွေဒီအာဏာသိမ်းတဲ့ချိန်မှာဒီမှာ CDN လုပ်ပြီးတော့ပေါ့နော်ကျွန်တော်2020မှာပြည်သူကရွေးကောက်တင်မြှောက်ထားတဲ့အမှတ်တွေလည်းပါမှာပေါ့နော်ပြောချင်တာအဲ့ဒါတွေအားလုံးနဲ့ Gandhi ဆုံးနဲ့လုပ်တဲ့ချိန်မှာအဓိကပြည်သူနဲ့ဆက်တဲ့အချွေးစနစ်ကတော့ကျွန်တော်နားလည်ထားတာတော့ဒီကိုစားပြုမှုပေါ့နော်ဒီကိုစားပြုမှုအဲ့ဒီဒေတာအဲ့ဒီလူမျိုးတွေဆိုတာအဲ့ဒီတောင်ကျော်လာအဲ့ဒီအစိုးအဖွဲ့တစ်ခုကိုကိုစားပြုမှုကပဲကျွန်တော်ကတော့နှိစတယ်ပေါ့နော်ဒီ data ဒီ data ကိုအခြေခံတယ်လို့ကျွန်တော်တော့ယူဆတယ်ပေါ့နော်ဒါကကျွန်တော်ဒီ data ဒီလူထုနဲ့နှိစတဲ့အချွေးစနစ်ကိုအကောင့်ထင်ပေါ်တဲ့နေရာမှာတော့ကျွန်တော်တို့ဒီကိုစားပြုမှုပေါ့နော်အဲ့ဒီ data ကိုအဲ့ဒီ data ကတကယ်ကိုစားပြုရွေးချယ်ခွင့်ရှိရမယ်ပြီးတော့အဲ့ဒီရွေးချယ်တဲ့တင်မြှောက်တဲ့ခံရတဲ့သူကလည်းဒီ data အတွက်ဒီခရံအဆင့်လာဖို့မှာကွာဒီတိုင်းဒေသကြီးမှာပြောရင်ကျွန်တော်ချင်းပြည်နယ်မှာတိုင်းတာနဲ့ပြောရင်တော့ကျွန်တော်တို့ပြည်နယ်အစိုးရပေါ့နော်ပြည်နယ်ဘဟုအစိုးရဖွဲ့စည်းတဲ့ခါမှာသူကလည်းပါဝင်ခွင့်ရှိရမယ်ဆွေးနွေးခွင့်ရှိရမယ်ပြန်လည်မော်ချင်းပြည်နယ်တည်ဆောက်တဲ့ဘက်မှာအဲ့ဒီဒေသကရွေးချယ်ထားတဲ့အားလုံးကအဲ့ဒီချင်းလန်းတည်ဆောက်တဲ့နေရာမှာပါဝင်နိုင်တယ်ပေါ့နော်အဲ့ဒါကကျွန်တော်ကတော့ federal design လို့ယူဆတယ်ပေါ့နော်ပြီးတော့ဒီကျွန်တော်အဲ့ဒီကျွန်တော်တို့အားလုံးကသဘောတူထားတဲ့ရွေးချယ်ထားတဲ့ဒီဒေသကိုအခြေခံပြီးတော့ရွေးထားတဲ့သူတွေပြီးတော့ကျွန်တော်တို့ဒေသကိုအခြေခံပြီးတော့အားလုံးအများစုကိုအခြေခံပြီးတော့ဖွင့်ပြဋ္ဌာန်းထားတဲ့ဥပဒေတွေပေါ့နော်တကယ်လိုက်နာဖို့လဲဒါတကယ်
ဒီမှာကျွန်တော်တို့ဆောင်ရွက်နိုင်ဖို့အကျိုးသက်ရောက်နိုင်ဖို့လည်းလိုတယ်ပေါ့နော်အဲ့ဒါကကျွန်တော်တို့ရွေးချယ်မှုလည်းရှိရမယ်ပြီးတော့အများစံတန်းနဲ့ပြဋ္ဌာန်းတဲ့ဥပဒေလိုလည်းဖြည့်ရမယ်ပြီးတော့အဲ့ဒီဥပဒေကိုလည်းကျွန်တော်တို့အကောင့်ထည့်ပေါ်နိုင်ရမယ်ပေါ့နော်အဲ့လိုဆိုတော့ဒါဒီသူနဲ့လူထုနဲ့နှိစက်တဲ့အချွေးစနစ်ပေါ့နော်ဖက်ဒရယ်လစ်ဇင်ပေါ့နော်ဒီဟာကကျွန်တော်တို့အဲ့ဒါရနေတာရကဒါဒီဟာပဲလို့ကျွန်တော်တို့ထင်တယ်ပေါ့နော်ဒါများကြီးအားရစရာတော့မကောင်းသေးပါပဲ။အဲ့ဒါအခြေခံတော့ကျွန်တော်တို့တော်တော်လေးတွားနိုင်မယ်လို့တော့ကျွန်တော်မျှော်လင့်တယ်။